Rigetida, Wadakularima, Amyazo, Atombutade, Amyosa, Piston Dai, Alone Ponzaliva, Tua, Tema, Piston Luponzamuline, Leo, Pitchit, Senego, Tombulu, Piston Dai Lucovare, Tua, Telema, Puenzilusin, Moda de Lumiavare, Modao, Supremo Martinavare, Clolulona Pinivare, Tajamlu, Rigetidario, Sante Medone, Lupiojim Pipare, Kay Sante Walu, Tua, Tenare Supremoni, Pujavain, Midumia, ပြန်တင်လို့မရတော့ပါဘူးဒီကွန်ပရက်ဆာယူခွဲထုတ်ပြင်မှာသာရပါတယ်ဒါကြောင့်စောင်းမတင်လို့ဆိုလိုခြင်းမှာဖွင့်ကြည့်ကြတယ်ကွန်ပရက်ဆာအတွင်းမှန်ကိုလေ့လာတဲ့အခါလှုပ်နေတာမော်တာကိုစပရင်မော်တင်ထားတာပါတပည့်ထိတ်ကတော့ပစ္စတန်နဲ့စလင်ဒါထိုင်ထားတဲ့အပိုင်းပါဒီထဲမှာလေချစ်ပါပါတယ်ဒါမှတော့ ဒီဝါရဲ့အချိန်စောင်းသွားလို့ကွန်ပရက်ဆာမော်တာစပရင်မော်နေပြုတ်ကျသွားခြင်းပြန်လေတက်စင်မဖြစ်နိုင်တော့ပါဘူးဒါဆိုမော်တာလည်းကောင်းမှာဆိုတာလှုပ်လို့မှာမဟုတ်ပါဘူးနောက်ထပ်တစ်ခုအထဲမှာကွန်ပရက်ဆာအေးနေအောင်မော်တာတက်တောင်လှုပ်ထားပြီမယ်ကွန်ပရက်ဆာစီပါဝင်ပါသေးတယ်တိတ်ဆောင်းသွားတဲ့အခါကွန်ပရက်ဆာစီကလီပိုက်တွေဂက်စ်ပိုက်တွေကြားထဲဝင်သွားခဲ့လို့ရှိရင်ပိုက်တွေပိတ်ပြီးတော့
ယ်กว่าชาပါတယ်